โอเคถ้าดีติงแอสายเนาะส่งไปมาเนาะဒီမှာဆိုရင်အမကမနက်အိယာထားတဲ့ထားလို့အချိန်ကနေစပြီးတော့နောက်ဆုံးပေါ့เนาะညလဲခေါင်အထိအဲအချိန်တွေကိုဘယ်လိုပြောမလဲဆိုတော့အကုန်လုံးပြောပြပေးသွားမယ်အာဒါပေမဲ့ရေဘွားအဖြစ်တော့သုံးတာတော့မနက်နေ့လဲည3ခုပဲပေါ့เนาะအဲဒီမှာအစားဆုံးကြည့်ကြည့်မယ်เนาะအဲအရင်ဆုံးကြောင်ရှန့်ကြောင်ရှန့်ကြောင်ရှန့်ဆိုတာကကြတော့မနက်ခင်းကိုပြောတာ6နာရီလောက်ကိုပြောတာเนาะမှတ်ထားပြီနော်ဒါခက်မှန်းကြီးပဲရေဘူးရပဲအရင်ကြီးတိကျဖို့မလိုဘူးကြောင်ရှန့်ဆိုတဲ့အသုံးလုံးက6နာရီပတ်ဝန်းကျင်လောက်မနက်6နာရီလောက်အဲ့လိုပုံစံမျိုးပြောတာပါပြီးသွားရင်အောက်ကတခုကျုံးဘူးကျုံးဘူးကျုံးဘူးကကြတော့နေ့လေနေ့လေဆိုမှသူက12နာရီနေ့လေ12နာရီပြီးရင်တနာရီ2နာရီအဲ့ဒါကိုကျုံးဘူးလို့ခေါ်တယ်ပြီးရင်နေ့လေ3နာရီ4နာရီ5နာရီဒါကိုကြရင်ရှဝူလို့ခေါ်တယ်ရှဝူရှဝူပြီးရင်ဟိုဘက်ပုံစံကပန့်ရဲ့ဆိုတာကကြတော့ပန့်ဆိုတာတဝက်လေးဆိုတာတင်ထားတယ်ပန့်တဝက်အာရဲ့ဆိုတာကကြတော့ညကိုပြောတာအဲ့ဒါကြောင့်မလို့ပန့်ရဲ့ဆိုလို့ရှင်ညတဝက်ဆိုညလေကောင်ပြောညနှစ်နာရီလို့ဘာလို့ဆိုရင်ပန့်ရဲ့လို့ပြောလို့ရတယ်ပြီးသွားရင်ရှန့်ဝူရှန့်ဝူဆိုတာကမနက်၈နာရီလို့ပြောတာ၈နာရီဝင်းကျင်ပေါ့နော်၈နာရီ9နာရီ10နာရီ17နာရီအဲ့လောက်ထိကိုရှန့်ဝူလို့သုံးလို့ရတယ်12နာရီ1နာရီ2နာရီမှဟိုဘက်မှာကျုံးကိုပြန်သုံးတာနော်ပြီးရင်ဝမ်ရှန့်ဝမ်ရှန့်ဆိုတာကညဘက်ကိုပြောတာစီမှာသုံးတဲ့ one shot ဆိုတာကကြတော့ည7နာရီ10နာရီ17နာရီ12နာရီအဲ့လောက်ဝင်းကျင်နေပြောတာပေါ့နော်โอเคဒါဆိုလို့ရှင်မတို့ပုံမှန်အဖြစ်တော့မနက်ပြောခြင်းရင်ကြောင်ရှန့်လို့ပဲသုံးလိုက်ပါနေ့လေကိုသုံးခြင်းရင်ရှာဝူလို့သုံးလိုက်ပါဘာညနေကိုသုံးခြင်းရင်တော့ one shot လို့သုံးလိုက်ပါနော်အခုတော့ရှိရပါကြောင်ရှန့်နဲ့ရှာဝူနဲ့ဈာမှာဆိုရင်ကြောင်ရှန့်လုံးဝမနက်အစောပိုင်းကိုကြတော့ကြောင်ရှန့်လို့သုံးပြီးတော့7နာရီ9နာရီလောက်ကြာရင်တော့ရှာဝူလို့သုံးပြီးပေါ့နော်